ကျွန်တော်မဝရမို့တဲ့ဘာတတော်ပါမှာလဲတွေ့နေပါလေဒီဘောမှာလဲတွေ့နေပါလေဒီဘောမှာလဲတွေ့နေပါလေတာကြီးရဲ့ကာတက်တက်ကျွန်တော်မဝရမို့တဲ့တက်တက်တက်ကျွန်တော်မဝရမို့တဲ့ရှုတ်